ကျွန်တော်တို့ဘဂေရမြို့နယ်တရားရုံးတွဲဘက်မြို့နယ်တရားသူကြီးတရားခွင်တက်ကန်ပြီးတော့ကျွန်တော်တို့ကူးလာတာပါ။ဒါတရားဝင်ပါဒီဒဇယ်ရုံးတွေနဲ့ပတ်သက်ပြီးတော့ဌာနကတာဝန်ပြတ်ကွက်နေပါတယ်။ဒါကြောင့်ဌာနကဝန်ထမ်းတွေများပါဝင်ပတ်သက်နေလားလို့ကျွန်တော်အနေနဲ့တန်တရားဖြစ်တဲ့အတွက်ကြောင့်လာရောက်ဆန္ဒပေါ်ထုတ်တာပါ။ဒကောင်စင်ကြီးအတူရက်ွက်ထောက်ခံစာအတူနဲ့စာရွက်စာတဲ့အတူတွေလုံနေတာကိုဌာနဆိုင်ရာကအရေးမယူဘူးဆိုပြီးပြည်သူတယောက်ဖြစ်တဲ့ဦးညင်ကြီးထွန်းဟာအောက်တိုဘာလ18ရက်နေ့ကမင်္ဂလာတုံမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးနဲ့လောက်ဝကရုံးရှိမှာတကူတော်ဆန္ဒပြခဲ့ပါတယ်။ဒါကျွန်တော်တို့မင်္ဂလာတုံမြို့နယ်ဒကောင်စင်အတူပါ။ဒစိတုံးတွေလက်မှတ်တွေအစာရေးသားတွေစာရွက်တွေဒါတွေကကျွန်တော်တို့အရက်သားတွေမလုပ်နိုင်ပါဘူး။ဒီလိုအရေးသားတွေဒီလိုဆာရွက်တယ်ဒီလိုပုံစံမျိုးတွေဟာကျွန်တော်တို့တာမန်ရက်သားတယောက်ကမပြုတ်နိုင်ပါဘူး။ဦးညီညီထွန်းရဲ့ဆွေမျိုးတော်ဆက်သူကိုကျော်ကျော်လင်းဟာအလိန်ခံရလို့တရားစွဲဆိုတဲ့နေရာမှာတရက်ခံကမင်္ဂလာတုံမြို့နယ်ကအိမ်တော်စုစည်ရင်တစ်ခုနဲ့အတူရွှေနေသာရက်ကွက်ကထောက်ခံစာအတူဗဟန်းမြို့နယ်ကမှတ်ပုံတင်အတူစီပင်သားရမြေဂရန်အတူတွေကိုအသုံးပြုပြီးတရားရုံးမှာအာမခံရှောက်ထားတဲ့နေရာမှာအသုံးပြုခဲ့တာဖြစ်ပါတယ်။ဒီလိုတရားရုံးမှာဆာရွက်စာတန်းအတူတွေအသုံးပြုပြီးအာမခံရှောက်ထားတာကိုသက်ဆိုင်ရာကပေါ်တော့အရေးယူမှုမလုပ်ခဲ့တဲ့အတွက်ဦးညီညီထွန်းကဆန္ဒပြခဲ့တာဖြစ်ပါတယ်ဒီဒေသတို့အတူတွေလုပ်နေတဲ့ဂိုင်းစတာတွေရှိတယ်ရှိတာကိုစုံစမ်းပေါ်တော့ရေးယူတာမရှိဘူးဆိုရင်ဒါကျွန်တော်တို့နိုင်ငံရဲ့အုပ်ချုပ်ရေးနော်အုပ်ချုပ်ရေးဘိုင်းတရားစီရင်ရေးဘိုင်းကိုလည်းဒါထိခိုက်တယ်ဒါကြောင့်ကျွန်တော်အနေနဲ့မျိုးနယ်အုပ်ချုပ်ရေးမူတယောက်အနေနဲ့ဒါကိုစုံစမ်းစစ်ဆေးပြီးရေးယူဖို့နော်တာဝန်ရှိတယ်လို့ကျွန်တော်ယူဆတဲ့အတွက်ကြောင့်တော့တာဝန်ရှိတဲ့လေအောင်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနအုပ်ချုပ်ရေးမှုဟာစုံစမ်းစစ်ဆေးတာမရှိဘူး။ဒါကြောင့်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုစုံစမ်းစစ်ရေးမရှိဘူးအရေးယူတာမရှိဘူး။ဟောဒါမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့လက်အောက်မှာရှိတဲ့ကျေးရွာရဲ့အုပ်ချုပ်ရေးဒစိတုံးတွေကိုတူးလုပ်လို့ရှိရင်ဒါကိုမြို့နယ်ရမ်းပြီးတော့ဒါစစ်စစ်ပြီးတော့ဟာအရေးယူရမယ်လိုအပ်လို့ရှိရင်ဒါတရားစွဲဆောင်ရမယ်။ဥပဒေကိုဒါဥပဒေရဲ့အရှိကိုပို့ဆောင်ရမယ်။ဒါမှမဟုတ်ပဲကျွန်တော်တို့ဒီဒစိတုံးလက်မှတ်အတူထုတ်တဲ့လူကပပျောက်သွားမယ်။နင့်နာသူကိုကြော်ကြော်လင်းကတော့တိုက်ခန်းကိုကြိုပွိုက်စနစ်နဲ့ဝယ်ယူတာကနေကန်ထရိုက်ကလိန်လန်ခဲ့တာကြောင့်တရားစွဲဆိုခဲ့တာဖြစ်ပါတယ်။စာရွက်စာတန်းအတူတွေနဲ့ပတ်သက်ပြီးကိုကျော်ကျော်လင်းကအခုလိုပြောပြခဲ့ပါတယ်။ဟောကျွန်တော်တို့ကဗျာဒီလိုမျိုးတိုက်ခန်းချိုးဝိုင်းဝယ်တယ်ဗျာ။တိုက်ခန်းချိုးဝိုင်းဝယ်တဲ့အချိန်မှာတိုက်ခန်းကိုမဆောက်ဘူး။မဆောက်လို့လိန်သွားလို့လိန်တဲ့လူကိုကျွန်တော်တို့ကအမှုဖွင့်ပြီးတော့ရေးယူတယ်။တရားရုံးရောက်သွားတယ်။တရားရုံးရောက်တဲ့အချိန်မှာဒီလိန်ထားတဲ့လူကအမှုတွေအမြောက်အများကြီးဖြစ်နေတယ်။ဖြစ်နေတဲ့အခါကျတော့တရားရုံးကတရားသူကြီးရဲ့စင်ကြင်တုံတရားအရဟိုကအမခံကြီးကိုညှင့်လိုက်အမခံကြီးတိန်းတသောခံဝင်ပေးရမယ်ဆိုတော့အဲ့ဒီခံဝင် तू မပေးနိုင်မပေးနိုင်တဲ့အခါကျတော့ तू ကရှေ့နေမှာပဲ तू ငားတဲ့ရှေ့နေရဒီဆာရွက်ဆာတန်းအတုကြီးလှုပ်ပြီးတော့ခံဝင်လာတင်အဲ့ဒီမှာကျွန်တော်ချုပ်ခဲ့ရအဲ့လိုချုပ်ခဲ့ရမင်္ဂလာတုံမြို့နယ်အထွေထွေအုပ်ချုပ်ရေးမှုရုံးနဲ့လောက်ဝကရုံးရှိမှာတကူတော်ဆန္ဒပြခဲ့တဲ့ဦးညီညီထွန်းကတော့ဒစိန်တုံးအတုတွေနဲ့လက်မှတ်အတုတွေဟာတိုင်းပြည်ရဲ့အုပ်ချုပ်ရေးနဲ့တရားစီရင်ရေးကိုထိခိုက်စေတယ်လို့ပြောဆိုခဲ့ပါဗျာ။ဒီလိုလက်မှတ်အတုတွေထုတ်တယ်ဆိုကျွန်တော်တိုင်းပြည်ရဲ့ပုံရိပ်ကိုထိခိုက်တယ်။တော့အုပ်ချုပ်ရေးဘိုင်းကိုထိခိုက်တယ်တရားစီရင်ဘိုင်းကိုထိခိုက်တယ်။ဒါတရားစီရင်ဘိုင်းကိုဒါစိန်ခေါ်တဲ့သဘောမျိုးပဲ။အတုတွေထုတ်ပြီးတရားရုံးတော်တင်ပြရေးတယ်ဗျာ။တရားရုံးတော်တင်ပြရင်တခြားနေရာတွေမရောက်ဘူးလား။ကျွန်တော်တို့ဒကောင်စင်းဌာနတို့နော်တခြားနေရာဒါနိုင်ငံခြားသည့်ရက်ကွက်ထောက်ခံစာတွေအကျွမ်းဝင်ဆိုအဲ့လိုရောက်သွားရင်ကျွန်တော်တို့တိုင်းပြည်ပုံရိပ်ကိုထိခိုက်။အတုတွေပါဆိုနိုင်ငံခြားသားတန်ကန်ရတာကတီးွားရင်နိုင်ငံတကာကတီးွားရင်ကျွန်တော်တို့တိုင်းပြည်မှာဒီလိုအတုတွေထုတ်နေပါလား။ထုတ်နေတာကိုတာဝန်ရှိသူတွေရဲ့သိလျင်နဲ့အေးမယူဘူးလား။ data မျိုးတွေဖြစ်ကုန်။ဆိုတော့ကျွန်တော်တိုင်းပြည်ပုံရိပ်ကိုထိခိုက်စေ။ဒါရောက်ကျွန်တော်ကအေးယူစေချင်တယ်။အေးယူဖို့လားတိုင်းနဲ့အေးယူတာမရှိဘူး။မရှိတော့ဘူးကျွန်တော်ဆန္ဒလာဖို့တော့။ကျွန်တော်ဆန္ဒဖို့တော့အကြောင်းအရာအဲ့ဒါပါ။